ယေရှုဘာပြောလဲဧဝံဂေလိကိုဟောပါဒီမှာဧဝံဂေလိကိုဟောပါလို့ပြောတဲ့အခါမှာယေရှုသည်လောကီနိုင်ငံအရရတို့သွား၍ဟောရမယ်အာမင်ပြီးတော့ဝေနေတတဝအပေါင်းတို့ကိုဟောပါတဘောကတော့ဘာလူမျိုးမဆိုမြန်မာလူမျိုး၊အိန္ဒိယလူမျိုး၊နီပေါ်လူမျိုး၊တော့ကျမတို့အမေရိကန်လူမျိုး၊အာဖရိကန်လူမျိုး၊ဘယ်လိုလူမျိုးကိုမဆိုဝေနေရတတဝအပေါင်းတို့ကိုဟောဖို့ရန်အတွက်ယေရှုကမိန့်မှာခဲ့။ဒါဟာကျမတို့ရဲ့ဖျားသခင်ခေါ်ထားတဲ့ခေါ်ခြင်းဖြစ်တဲ့ကျမတို့ကိုဖျားသခင်အနှင်းတဲ့လုပ်ငန်းတစ်ခုဖြစ်တယ်။တော့တပည့်တော်တိုင်းလုပ်ရမယ့်အလုပ်တစ်ခုအဲကျမတို့ဒီတစ်ခါတလေမှာကိုယ့်ရဲ့လူကိုကိုမိန့်နေတတ်တကယ်လည်းမကိုရဲ့လုပ်ကိုကိုမိသွားပြီးတော့ဖယားကင်ကျွန်တော်ဘာအတွက်ခေါ်ထားလဲမသိဘူးဖယားကင်ကျွန်တော်ဘာအလို့ရှိလဲမသိဘူးဆိုပြီးတော့ကျမတို့ဝေဝါးနေမိတ်ဆွေကျမတို့ဒီဧဝံဂေလိဟောရမယ်ဘာကြောင့်လဲဆိုတော့ဖယားသခင်ယေရှုခရစ်တော်ဖယားကိုတိုင်မိတ်မာခဲ့တဲ့အရာကပါတယ်ဧဝံဂေလိတရားဟောပါအာမင်ကျမတို့ဖယားသခင်ဘာအတွက်ခေါ်ထားလဲဧဝံဂေလိဟောဖို့ခေါ်ထားတယ်ဒီဆရာဝင်ဖြစ်ဖြစ်မယ်အင်ဂျင်နီယာဖြစ်ဖြစ်မယ်တရားဟောဆရာဖြစ်ဖြစ်မယ်သိပ္ပံပညာရှင်ဖြစ်ဖြစ်မယ်အနုပညာရှင်ဖြစ်ဖြစ်မယ်ဒါပေမဲ့သင်လုပ်ငန်းမတိုင်ခင်မှာအရင်ဆုံးဖခင်ရဲ့ခေါ်ခြင်းကအရင်လာတယ်ဟာလေလုယအဲ့ဒီဖခင်ခေါ်ခြင်းကဘာလဲလဲသင်ဧဝံဂေလိဟောဖို့ဟာလေလုယနံပါတ်1အနေနဲ့ဒါဟာကျမတို့ကိုယေရှုအနှင်းခဲ့တဲ့အလုပ်ဖြစ်တယ်နံပါတ်2အနေနဲ့အဲ့ဒါဟာကျမတို့ရဲ့ခေါ်ခြင်းဖြစ်တယ်အကျွတ်ပြောရဲကျွန်တော်ဒီခေါ်တန်ကိုမကြားပါဘူးဆရာမရဲ့အဲ့ဒီခေါ်တန်ကျွန်တော်မကြားမိဘူးเนาะအဲ့ဒီခေါ်တန်ဆရာမဆာရာပဲကြားရဖြစ်ဖြစ်ပါယေရှုကကျွန်တော်အေဝံဂေလိဟောဖို့မခေါ်ဘူးယေရှုကနော်ကျွန်တော်အေဝံဂေလိဟောဖို့ခေါ်တာမဟုတ်စီးပွားရေးလုပ်ဖို့ခေါ်တာကျွန်တော်ယေရှုကအနုပညာရှင်လုပ်ဖို့ခေါ်တာကျွန်တော်ကိုပတ်စံရှာဖို့ခေါ်တာအဲ့ဒီလောက်ကဆရာမတို့လုပ်ရမယ်လို့မဟုတ်ဘူးလားရင်ဟတ်ဘုန်ကြီးတို့လုပ်ရမယ်လို့ဘီလီဂရီဟမ်တို့လုပ်ရမယ်လို့မဟုတ်ဘူးလားယုံကြည်သူတိုင်းကလုပ်ရမှာမဟုတ်ဘူးလေအားလုံးကသူတို့ကိုဖျက်အပ်ထားတဲ့အလုပ်တွေရှိကြတာပဲမောင်မောင်မိတ်ဆွေအဲ့ဒါကျမတို့ရဲ့ခေါ်ခြင်းဖြစ်တယ်ခေါ်ခြင်းနဲ့အလုပ်ဆိုတာမတူပါဘူးခေါ်ခြင်းသည်ကြီးမြတ်သောဘုရားစီကလာတာဖြစ်တယ်အာမင်ဒီနေ့ဘုရားသခင်သည်အားလုံးကိုဧဝံဂေလိဟောဖို့ရန်အတွက်ခေါ်တယ်အချို့ကအဲ့ဒီခေါ်တာမကြားတာတကယ်တော့မခေါ်လို့မဟုတ်ဘူးသူမကြားတာပါဒါကလေးမှကျမတို့လူတွေနဲ့စကားပြောနေကျမတို့ပြောနေပြီမဲ့လဲသူမကြားတဲ့အချိန်တွေရှိရဲ့ဘာကြောင့်လဲဆိုတော့အာယုံစိုက်ပြီးတော့နားမထောင်ဘူးဒီနေ့ကျမမေးခြင်းတယ်မေဆွေဖျားခင်တဲ့မခေါ်ဘူးလို့ပြောတာဖျားတကယ်မခေါ်တာမဟုတ်ပါဘူးတကယ်တော့တင်မကြားတာပဲဖြစ်ကောင်းဖြစ်လိမ့်မယ်ယေရှုခရစ်တော်ရဲ့နှလုံးသားကိုသင်နားထောင်မယ်ဆိုရင်ဖျားရဲ့နှလုံးသားကိုသင်လာပြီးတော့နားထောင်မယ်ဆိုရင်သင်ကြားလိမ့်မယ်ကျွန်တော်တို့ဖျားရဲ့နှလုံးသားနားမှာမလာဘူးဆိုရင်တော့ဧဝံဂေလိတရားကိုဖျားခင်ကျွန်တော်တို့ကိုသိဆောင်စေခြင်းနဲ့ဆိုဘေးကြားပါလိမ့်မယ်ဟောယေရှုရဲ့နှလုံးသားနားကိုလာပြီးတော့နားထောင်ကြည့်ပါဖျားရဲ့ယဉ်ခုန်တဲ့နိုင်ယဉ်ခုန်တဲ့နိုင်ကကြောက်ဆုံးဝိညာဉ်တွေဖမ်းဖို့ရအတွက်ကြောက်ဆုံးဝိညာဉ်တွေကိုသူ့စီကိုပြန်လိုက်ခေါ်ဆောင်ဖို့ရအတွက်သူဟာမိတန်းနေတာဖြစ်တယ်ဒီနေ့ဖခင်ရင်ခုန်တန်းအဲ့ဒါဖြစ်တယ်ကြောက်ဆုံးနေတဲ့ဝိညာဉ်တွေသူ့စီရောက်လာဖို့ရကြောက်ဆုံးနေတဲ့လူတွေသူအသွေးပေးပြီးတော့သူအသက်ကိုပေးပြီးတော့ကယ်တင်ခဲ့တဲ့လူတွေသူ့စီကိုပြန်ရောက်လာဖို့ဒီလိုချင်သူတို့အဲ့ဒီအရာချက်ပို့ပြီးတော့ဝမ်းမြောက်စေတဲ့အရာမရှိတော့ဘူးလမ်းစာမှာပြောတယ်ရောက်တဲ့တိုးပြန်ရောက်လာတဲ့ခါမှာသခင်ဟာအလွန်ဝမ်းမြောက်တယ်။ hallelujah ရောက်တဲ့တာပြန်ရောက်လာတဲ့ခါမှာအဖေဟာအလွန်ဝမ်းမြောက်တယ်။ကြောက်တော့ဒင်းငါ့ကိုပြန်တွေ့တဲ့အခါမှာအင်ရှင်ဟာအလွန်ဝမ်းမြောက်တယ်။ဒီနေ့ဒီလိုပဲကြောက်ဆုံးဝိညာဉ်တွေပြန်ပြီးတော့ဖခင်ခင်ထံရောက်လာတာဖခင်သခင်ဝမ်းမြောက်စေတော့အရာဖခင်ရဲ့နှလုံးသားဖြစ်ပါတယ်။အဲ့တော့ဖခင်ရဲ့ရင်ခုန်တန်ကိုကျမတို့ကြားဖို့လိုတယ်။ဖခင်ရဲ့နှလုံးသားစီလာနာထောင်ကြည့်တာ။ဒါတင်တာမကသေးပါဘူး။ကျမတို့မကြားလို့ပါ။ကျမတို့လောကကြီးရဲ့အတန်ကိုလည်းကျမတို့နားထောင်ကြည့်ပါဦးအခုလိုမျိုးစစ်မှတ်ပေးတဲ့နေတော့ကျမတို့အနာဂတ်မရေရာမှုတွေယောဂါတွေအမျိုးမျိုးအခုဆိုလို့ယောဂါနော်ဗိုင်းရပ်စ်တွေကတစ်ခုပြီးတစ်ခုထပ်ထပ်ထွက်လာတယ်ဟုတ်လားပူလူတွေကဘာစီပွားရေးပဲလုပ်ရတော့မလို့လို့မလုပ်ရတော့မလို့လို့နော်ခရီးတွေပဲသွားရတော့မလို့လို့မသွားရတော့မလို့လို့အပြင်မဲ့ထွက်ရမလို့လို့မထွက်ရမလို့မတ်စ်ပဲတက်ရမလို့လို့မတက်ရမလို့ဘလို့နေရမှန်းကိုမသိဘူးလူတွေကအဲ့ဒီပြင်လူတွေမျောလင်းချက်တွေမဲ့လာတယ်။ကဘာကြီးကပို့ပို့ပြီးတော့ခြေနေတဲ့ဆိုးလာတယ်။ဆာခေါင်းမမှုတွေပုံများလာတယ်။ယောဂဗျာတွေပုံများလာတယ်။ဒူးစရိုက်အမှုတွေပို့ပြီးတော့များလာတယ်ခကြီးဖြစ်တယ်။အဲ့ဒီအချိန်မှာလောကကြီးက on ငုံနေတာဖြစ်တယ်။မြည်တန်းနေတယ်။တန်းစာဒီလိုပြောတယ် creation is growing creation growing ဆိုတာကဒီကဘာကြီးကငိုကြွေးနေတယ်။ကျမတို့ရဲ့တောင်းနားထောင်ကြည့်ဖို့လို့
ငါတို့ပိုကောင်းတဲ့အစိုးရပေးပါလို့ငိုနေရမဟုတ်ဘူးတကယ်တော့ငါတို့ပိုကောင်းတဲ့နော်ခေါင်းဆောင်တယောက်ပေးပါလို့လည်းငိုနေရမဟုတ်ငါတို့ပိုကောင်းတဲ့တတိယောက်ပေးပါလို့လည်းငိုနေရမဟုတ်ငါတို့ပိုကောင်းတဲ့စီးပွားရေးပေးပါလို့လည်းငိုနေရမဟုတ်ဘူးအဲ့ဒီပြဿနာတွေအားလုံးကိုဖြေရှင်းပေးနိုင်တဲ့ဘုရားတို့လိုနေတာဖြစ်တယ်ကဘာကြီးကငိုကြွေးပြီးတော့စောင့်မျှော်နေတာဖျားပြင်ဖြစ်တယ်တို့ကို
ဒါပေမဲ့ကျွန်မတို့ကသိတယ်အဲ့ဒီအဖြေဟာယေရှုခရစ်တော်တပါးတည်းမှာပဲရှိတယ်ဟာလေလုယာအဲ့ဒီအဖြေဟာယေရှုတပါးတည်းကပဲပေးနိုင်တယ်လူတွေဝိညာဉ်ကိုလွတ်မြောက်စေတာယေရှုဖြစ်တယ်လူတွေကိုကျမ်းမာစေနိုင်တာယေရှုဖြစ်တယ်လူတွေကိုအမြင်နဲ့စိတ်နဲ့သဘောထားတယ်အကျင့်ကြံအပြုမှုတွေပြောင်းလဲပေးနိုင်တာယေရှုခရစ်တော်တပါးတည်းပဲဖြစ်တယ်အာမင်အဲ့ဒီယေရှုကိုလောကကြီးကအော်ဟစ်ငိုကြွေးပြီးတော့တောင်းတနေကြသူတို့မသိဘူးအဖြေကျွန်မတို့ပြောဖို့ရတယ်တို့ကျွန်မတို့အဲ့ဒီအတန်ကိုကြားဖို့ဖခင်သခင်ရဲ့ယဉ်ခုံတယ်ကျွန်မတို့ကြားဖို့လိုတယ်လောကကြီးရဲ့ငိုကြွေးမြည်တမ်းတောင်ကြားဖို့လိုတယ်အဲ့ဒီပြင်ငရေတကားဝမှာကျွန်မတို့နားထောင်ကြည့်ဖို့လဲလိုတယ်ဒီနေ့ကျွန်မတို့ကအဲ့ဒီခေါ်တာလက်လူရှုမလားအမှုအဲ့ဒီခေါ်တာကိုကျွန်မတို့လက်ခံဖခင်ရဲ့ခေါ်တာလောကကြီးရဲ့ညီးသွားတဲ့အတန်ငရေပြည်ကနေညှိတွားနေတဲ့အသက်ကျမတို့ဂရုစိုက်ပြီးတော့နားထောင်ကြည့်မယ်ဆိုရင်ကျမတို့အေဝင်ဂေလိဟောဖို့ရတဲ့အတွက်အကြောင်းရင်းဟာရှိနေတာဖြစ်တယ်အာမင်